အားလုံးပဲမင်္ဂလာပါ Okay ကိုတို့ဒီနေ့ပြောသွားပေးမယ့်အကြောင်းအရာတော့ကိုတို့ဒီမှာဆိုရင်3dsmax 2018ကိုကဘယ်လိုလေးပြောင်းထားလဲဆိုတော့တစ်ချက်ကြည့်မယ်နော်ကိုတို့ဒီလို screen ပေါ့ဒီလိုကိုတို့စတက်ချင်မှာ screen ပုံစံကိုဒီလိုမျိုးပြောင်းချင်လို့ရှိရင်ကိုတို့လွယ်ကူကူနဲ့လုပ်လို့ရတဲ့နည်းလမ်းကိုဒီနေ့ပြောသွားပေးမှာပါ Okay အရင်ဆုံးကိုတို့ဘာလုပ်မလဲဆိုခဏလေးပြန်ပေးလိုက်မယ်ဒီကောင်Okay ကိုတို့အရင်ဆုံးကိုလိုချင်တဲ့ပုံကိုကိုတို့ internet ကနေတော့ရှာကြည့်အောင် Okay ဘာရှာရအောင်လဲ Dota ပေါ့ Dota 2 wallpaper Okay ပုံသွားရအောင်ကိုတို့အဲ့ထဲမှာကြိုက်တဲ့ပုံတစ်ပုံခဏလေးကိုတို့ရှာကြည့်အောင်ဆိုရင်Okay ကိုတို့ဘယ်ပုံရှာမလဲဘယ်ကောင်ရွေးမလဲOkay တခုတော့ရှိကိုတို့portfolio တွေပါတယ်ကိုရှိမယ်ဆိုရင်တော့ပို့ပြီးတော့ပို့ကောင်းတယ်ကိုကတော့ကိုဒီမှာနဲ့ဒီဟာလည်းပဲပို့ပြလိုက်တော့မယ် Okay crop picture တော့တွေ့တယ်ပါဒီကောင်မလောက်လာမှာသူ့ရဲ့ပုံ size က1920 1080ရှိတယ် Okay ကိုတော့ save လုပ်လိုက်မယ် Okay save ပြီးပါဆိုရင်ကိုတို့ဘယ်ရောက်ရလဲဆိုကိုတို့ test download တယ်မှာ ready ကောင် Okay so okay ရပြီဆိုရင်ကိုတို့ဘာလုပ်ရမလဲဆိုတော့အရင်ဆုံး Photoshop ဖွင့်မယ် Photoshop ဖွင့်မယ်အဲ့မှာကိုဒီ Splex ဆိုရဲဒီ file လေးကိုပေးထားမယ်ပေါ့သူကဘာနဲ့ save ထားရလဲဆိုတော့ bmp format နဲ့ save ထားတာကိုတို့ Splex screen ကြီးကအရင်ကြီးမှာဆိုတဲ့အတွက်ကြောင့်ကိုကဒီ size လေးကိုပေးရခြင်းဖြစ်တယ်အရင်ကြီးဝိုင်းကြည့်လို့အရင်မကောင်းတော့ကိုရဲ့ graphic ကမနိုင်လို့ရှိရင်အရင်ကြီးနေမှာဆိုတော့ကိုကအဲ screen လေးကိုလောက်ပေးမယ်ထည့်ပေးထားတယ်ကို YouTube channel ရဲ့ description မှာဒီကောင်ပါတယ် Okay ကိုတို့ဒီ file လေးတဲ့ပေါ့ Splex ဆိုတဲ့ file လေးတဲ့ကိုတို့ခုနကိုတို့ download ဆွဲထားတဲ့ပုံလေးကိုထည့်မယ် Okay ဒီကောင် control A control C ပြီးသွားရင်ဒီကောင်သွားမယ် control V Okay ဒီမှာဆိုရင်ကိုတို့အရင်ကြည့်နေတယ်ဒီပေါ့ control D နဲ့သွားမယ် control minus Okay ကို control D နဲ့အချုပ်ချက်လုပ်တော့Okay ကိုဒီမှာကိုချိန်နိုင်မှာ Okay တကယ်လို့ဒါကိုကဒီ software က2010 2012တော့2018တော့ရှိလို့ရှိရင်ကိုနာမည်ကြီးမှဖြစ်တယ် 3ds max 2018 Okay ဒါမှပို့ပြီးတော့အဆင်ပြေတယ်မှာဘာလို့လဲဆိုတော့တကယ်လို့ကိုတို့တုံးနေတဲ့ software က control D နဲ့လောက်တော့နော်ကိုတို့တုံးနေတဲ့ software ဘာမှမသိလို့ရှိရင်ဒုက္ခရောက်နိုင်နေရှိတယ် Okay ဒီထက်ပိုကောင်းအောင်ကိုထပ်ပြီးတော့ download တက်ဆွဲလိုက်မယ် AUDODASK Autodesk 3ds max Okay png Okay ဒီမှာဆိုရင်ကိုတို့3dsmax ဟာလေးကိုကိုတို့ download ဆွဲလိုက်မယ် Okay ဒီကောင်လေးကိုဆွဲလိုက်အောင်png လို့ပြောထား Okay png format
download png okay ခဏလေးစောင့်မယ် okay ဒီမှာ download သွားပြီ okay ကိုတော့ခုနက download လည်းပြန်ဝင်ကြည့်မယ်ဆိုဒီကောင် okay အဲ့ဒါဆိုကိုတော့ Photoshop တွေကိုပြန်ထည့်မယ် Control A Control C ဒီထဲသွားမယ် Control V ဒီကောင်ကျတော့ဒီပေါ်တောင်းတာလေးမှာထည့်ထားမယ် okay ဒီမှာဘာဖြစ်နေလဲဆို Control Plus ကိုနှိပ်လိုက်မယ်ဘာဖြစ်နေလဲဆိုအရန်ကိုမဲနေတော့မပေါ်ဘူးဖြစ်နေတယ် okay Control I နှိပ်လိုက်မယ် okay Control 0အဲဒါကိုတော့နေရာချပြီးပါပြီတော်တော်လေးအဆင်ပြေသွားပြီအဲ့တော့ကို save တော့မယ်ဒီအားလုံးပေါင်းပြီးတော့ save မှာရမယ်အကုန်လုံး select မှတ်တယ် control ဖိပြီးတော့မှတ်လိုက်ရတယ်အပေါ်ဆုံးကနေအောက်ဆုံး shift ဖိပြီးတော့မှတ်တယ်ပြီးတော့ရင် control E နဲ့ပေါင်းလိုက်တယ်ပြီးတော့ရင် control S ဒါဆိုရင်ကိုတို့ဒီပုံမှာခါတွေကိုကုန်ပိတ်လိုက်မယ်တရားလေးလည်းပိတ်လိုက်မယ်โอเคဒီမှာဆိုရင်ကိုတို့ဘာဖြစ်သွားပြီလဲဆိုတော့ splex ဆိုရဲ file ထဲမှာကိုတို့ခုနကနေရာချထားတဲ့ဟာလေးမြင်နေရပြီဒီကောင်လေးကိုတို့သွားထည့်မယ် copy 2018ထဲမှာ open file location နဲ့သွားရမယ်ပြီးတော့ရင် right click paste အခုရှိမှတစ်ခုရှိနေပြီဒါဖြစ်တဲ့အတွက်ကြောင့် replace ဖြစ်နေတာ okay continue okay ဒါဆိုရင်ကိုတို့ session လေးကိုပြန်ပေါ်ကြည့်အောင် okay ဒါဆိုရင်ကိုတို့ screen ရဲ့ size ကလည်းကွက်တီပဲ okay ကိုတို့တော်တော်လေးကိုအဆင်ပြေမယ်လို့ထင်ပါတယ် okay နောက်လာမဲ့ကိုတို့ tutorial မှာလည်းဘာတွေပြောပြသွားမယ်ဆိုတော့ကိုတို့စောင့်မျှော်ပေးပါအောင်နော် okay ကျေးဇူးတင်ပါတယ်